အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Premier League ထိပ်သီးကလပ် Chelsea သင်းကတော့ Leipzig ရဲ့ဂျာမန်တိုက်စစ်မှု Timo Werner ကိုအပြီးသက်ခေါ်ယူနိုင်ခဲ့ပြီဖြစ်ကြောင်းကြေညာလိုက်ပြီဖြစ်ပါတယ်ကစားသမားကိုယ်တိုင်ကလည်း Chelsea ကိုပြောင်းရွှေ့မှာဖြစ်ကြောင်းChelsea သင်းရဲ့ TV မှာအတီးပြုတ်ပြောကြားထားသလိုကလပ်သင်းဘက်ကလည်း website မှာထုတ်ပြန်ကြေညာခဲ့တာပါအသက်24နှစ်အရွယ်ရှိတဲ့ Timo Werner ဟာ Chelsea နဲ့9နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပြီးတပတ်ကိုလောက်ခပေါင်2သိန်းထိရရှိမှာပါအပြောင်းရွှေ့ကိစ္စကအားလုံးပြီးဆုံးသွားပြီဖြစ်ပေမဲ့စစ်စစ်မှုကိုတော့ Bundesliga ပွဲစဉ်တွေအပြီးဇူလိုင်လမှာပဲပြုလုပ်မှာဖြစ်တယ်လို့ဆိုထားတာပါ Leipzig အသင်းကတော့သူတို့ရဲ့တိုက်စစ်မှုအဖြစ်ရှိနေသေးတဲ့ Timo Werner ကိုတော့ Champions League ပြိုင်ပွဲမှာဆက်ပြီးအသုံးပြုဖို့စီစဉ်နေတယ်လို့ဆိုပါတယ်Chelsea နဲ့သတင်းတွေထွက်နေတဲ့ Bayer Leverkusen ရဲ့ကွင်းလယ်ကစားမ Kai Havertz ကတော့ကလပ်သင်းပါထွက်ခွာခဲ့ပါကပုံမှန်နေရာရမယ့်အသင်းကိုသာပြောင်းရွှေ့ကစားမယ်လို့ဆိုပါတယ်22နှစ်အရွယ်ရှိတဲ့သူကိုတော့ Real Madrid နဲ့ Chelsea သင်းတွေကခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီး Leverkusen သင်းကတော့သူတို့ရဲ့ကစားမကိုအနည်းဆုံးပေါင်90 ယူရိုတန်း100လောက်ထိလိုရှိနေပြီးChelsea ဘက်က85တန်းနဲ့ကန်လန်းထားတယ်လို့ British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။လမ်ဘတ်အနေနဲ့ Kai Havertz ကိုတော့ကလပ်သင်းကိုပြောင်းလာခဲ့ရင်ပုံမှန်နေရာပေးမယ်ဆိုတဲ့ကန်လန်းမှုတွေပြုလုပ်ထားတယ်လို့ British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။တခါ Juventus အသင်းရဲ့နာမည်ကျော် Superstar Cristiano Ronaldo ဟာ Napoli နဲ့ကစားခဲ့တဲ့ Coppa Italia Final မှာခြေစွမ်းပိုင်းကအဆိုးဝါးဆုံးကစားသမားဖြစ်ခဲ့တယ်လို့ Italy နာမည်ကြီးသတင်းစာ Gazzetta dello Sport ကဖော်ပြခဲ့ပါတယ်။ Ronaldo ဟာဒီပွဲမတိုင်ခင်မှာလည်းသူ့ရဲ့ခြေစွမ်းပိုင်းကဆိုးဝါးနေတာဖြစ်ပြီးခဲ့တဲ့ Serie A ပွဲစဉ်တွေကလည်းရုန်းကန်နေရသလို AC Milan နဲ့ Semi-final ပွဲစဉ်မှာလည်းပယ်နတီမဝင်ခဲ့ပဲခြေစွမ်းပျောက်ခဲ့သူလို့ဝေဖန်ခဲ့တာပါသူရဲ့အဆိုးဝါးဆုံးခြေစွမ်းတွေကိုတွေးနေရတာဖြစ်တယ်လို့ dello Sport ကဝေဖန်ပြောကြားခဲ့တာလည်းဖြစ်ပါတယ်နီးပြစာရီအတွက်တော့အီတလီမှာပထမဆုံးရယူနိုင်မဲ့ဖလားမျှော်လင့်ချက်ပြတ်ပြေခဲ့ရပြီးရိုနယ်ဒိုအတွက်လည်း2014ကနေ2019ခုနှစ်အထိဖလားပြိုင်ပွဲတွေရဲ့ဘိုလ်ပွဲ17ပွဲစတိုက်နိုင်ခဲ့ပြီးမှ2ပွဲစတိုက်ရှုံးခဲ့တာလည်းဖြစ်ပါတယ်စီးရီး A ကလပ် AC Milan ကလည်း Real Madrid ရဲ့တိုက်စစ်မှုလူကာယိုဗစ်ကို9နဲ့ခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်22နှစ်အရွယ်ရှိတဲ့ဆာဘီယာတိုက်စစ်မှုကိုတော့မီလန်ဘက်ကဆက်သွယ်မှုတွေပြုလုပ်ခဲ့ပြီးနောက်2နှစ်စာချုပ်နဲ့အငှားခေါ်ယူဖို့ကြိုးပမ်းနေတာပါကလပ်သင်းတွေနဲ့သူ့ကိုအငှားနဲ့အရင်ခေါ်ယူမှာဖြစ်ပြီးမှ200ဒီကြာမှယူရို35သန်းနဲ့အပြီးသက်ဝယ်ယူနိုင်မဲ့အခွင့်အရေးကိုပါထည့်သွင်းကန့်လန့်ခဲ့တာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းကတော့ဟာကီမီကိုလာမယ့်ရာသီမှာတော့ကလပ်သင်းတွင်ပုံမှန်နေရာရရှိဖို့အာမခံချက်မပေးနိုင်ဘူးလို့ဆိုပါတယ်နီးပြဇီဒန်ကတော့မော်ရိုကိုနောက်ခံလူကိုပြန်လည်ခေါ်ယူဖို့စီစဉ်ထားပြီးသူ့ကိုအသင်းမှာအသုံးပြုမယ်လို့ဆိုထားပေမဲ့မန်ချက်စတာစီးတီးသင်းကတော့အဲ့ဒီကစားသမားကိုပေါင်50နဲ့ခေါ်ယူဖို့ကမ်းလှမ်းထားတယ်လို့စပိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်တခါ Tottenham Hotspur နဲ့ Arsenal သင်းရဲ့ပြစ်မှတ်ကစားမဖြစ်နေတဲ့ Ryan Fraser ကတော့ Everton ကိုပြောင်းရွှေ့ဖို့နီးစပ်နေတယ်လို့ဆိုပါတယ်။မြောက်လန်ဒန်ကလပ်တွေက Scotland တောင်ပံကစားမရဲ့တပတ်လောက်ခပေါင်3သိန်းကိုပေးချေလိုခြင်းမရှိတာကြောင့်အဲ့ဒီကစားမရဲ့ပြောင်းရွှေ့ကခက်ခဲနေခြင်း Everton ရဲ့နီးပြ Carlo Ancelotti ကပေါင်3သိန်းထိလောက်ခလာစာပေးသွားမယ်လို့ဆိုတာပါ။ဒါကြောင့် Ryan Fraser ရဲ့ agent ဖြစ်သူက Everton သင်းနဲ့ဆွေးနွေးမှုပြုလုပ်နေတာကြောင့်ထိပ်သီးကလပ်2သိန်းကိုကြောပြီး Everton ကိုရောက်ရှိဖို့နီးစပ်နေတာလည်းဖြစ်ပါတယ်။ Tottenham Hotspur သင်းရဲ့အားကစားဒရိုက်တာဟောင်းတယောက်ဖြစ်တဲ့ Paul Mitchell ကတော့ပြင်သစ်ကလပ်မိုနာကိုရဲ့အားကစားဒရိုက်တာအဖြစ်တာဝန်ယူဆောင်ရွက်တော့မှာဖြစ်ပါတယ်။မိုနာကိုသင်းရဲ့လူငယ်ကစားမတွေနဲ့အပြောင်းရွှေ့တာဝန်တွေကိုအဓိကတာဝန်ယူရမှာဖြစ်ပြီးရေသွေးရှိတဲ့လူငယ်သားမတွေကိုဥရောပနဲ့မြောက်အမေရိကတောင်အမေရိကတွေမှာရှာဖွေရမယ်လို့ဆိုတာပါ Paul Mitchell ဟာ Tottenham Hotspur သမိုင်းမှာရေးပါတဲ့အားကစားဒရိုက်တာတယောက်အဖြစ်ရှိခဲ့သူဖြစ်ပြီး2014ခုနှစ်မှာတော့ Spurs ကိုရောက်ရှိခဲ့သူလည်းဖြစ်ပါတယ်။သူရောက်ရှိချိန်မှာတော့ Tottenham Hotspur အတွက် MK တွန်းက Dele Alli ဘန်လီက Trippier နဲ့ Southampton က Toby Alderweireld တို့လိုကစားသမားတွေကိုပြောင်းရွှေ့ကြေးသက်သက်သာနဲ့ရအောင်ခေါ်ယူနိုင်ခဲ့သူပါ။လက်ရှိမှာတော့သူဟာမိုနာကိုအသင်းရဲ့အားကစားဒရိုက်တာဖြစ်ဆောင်ရွက်မှာဖြစ်ပြီးဥရောပထိပ်တန်းကလပ်တွေမှာစိတ်ဝင်စားနိုင်မဲ့ကစားသမားလေးတွေကိုရှာဖွေရတော့မှာလည်းဖြစ်ပါတယ်။ဥရောပဘောလုံးဖွဲ့ချုပ် UEFA ကတော့လာမယ့်ရာသီရဲ့နွေရာသီဈေးကွက်ကိုတော့နောက်ကျဆုံးအနေနဲ့အောက်တိုဘာ9ရက်နေ့မှာအပြီးပိတ်ရမယ်လို့ဆိုပါတယ်။ပုံမှန်အားဖြင့်ဥရောပကလပ်အသင်းတွေရဲ့နွေရာသီဈေးကွက်တွေကိုတော့ဩဂတ်စ်လကနေစက်တင်ဘာ1ရက်နေ့ထိသတ်မှတ်လေ့ရှိပေမဲ့ဒီနေ့ရာသီကူးစက်ရောဂါအခြေအနေတွေကြောင့်ပြောင်းရွှေ့ဈေးကွက်ကိုပြောင်းလဲခဲ့ရတာပါ။နွေရာသီမှာဥရောပချန်ပီယံလိပွဲစဉ်တွေအားလုံးကိုကျင်းပဖို့ရှိတာကြောင့်အပြောင်းရွှေ့ဈေးကွက်တွေကိုအဲ့ဒီပြိုင်ပွဲမတိုင်မီပြီးသက်ရမှာဖြစ်လို့အောက်တိုဘာ9ရက်နေ့မှာနောက်ဆုံးပိတ်ရမယ်လို့ UEFA ကထုတ်ပြန်ကြေညာခဲ့တာလည်းဖြစ်ပါတယ်။
ဘိုင်မြူနစ်သင်းကလည်းဘာဆိုနာရဲ့ကွင်းလင်ကစားမှာဖိလစ်ကိုတင်ညိုကိုယာဒီတုံတီတက်တန်းတိုးလိုက်ပြီဖြစ်ပါတယ်29နှစ်အရွယ်ရှိတဲ့ကိုတင်ညိုဟာဒဏ်ရာပြဿနာကြောင့်အနားယူနေရတာဖြစ်ပြီးလာမယ့်ဇွန်လ30ရက်နေ့မှာသူ့ရဲ့အငှားစာချုပ်ကုန်ဆုံးမှာလည်းဖြစ်ပါတယ်ဘိုင်ယန်ကတော့ဥရောပချန်ပီယံလိပြိုင်ပွဲကိုဆက်ပြီးဝင်ရောက်ဖို့ရှိတာကြောင့်ကိုတင်ညိုကိုတက်တန်းတိုးဖို့ဆုံးဖြတ်ခဲ့ပြီးနောက်ဘာစီလိုနာအသင်းနဲ့သဘောတူညီမှုရခဲ့တာပါတခါဘာစီလိုနာအသင်းရဲ့အသင်းကောင်းဆောင်တိုက်စစ်မှုမက်ဆီဟာစာချုပ်တိကိစ္စဆွေးနွေးနေချိန်အသင်းပေါ်အန်ထရန်ဂရီးစ်မန်ရဲ့ခြေစွမ်းနဲ့ပတ်သက်ပြီးစိတ်ပြက်လျက်ရှိနေတယ်လို့ဆိုပါတယ်စပိန်နာမည်ကြီးသတင်းစာ AS ရဲ့ဖော်ပြချက်အရဂရီးစ်မန်ဟာဘာစီလိုနာမှာရုန်းကန်နေရသူပြီးသူကစားခွင့်ရတဲ့နေရာတိုင်းမှာခြေစွမ်းမပြနိုင်တဲ့ကြောင့်မက်ဆီကစိတ်ပြက်လျက်ရှိနေတယ်လို့ဆိုတာပါဘာစီလိုနာအသင်းရဲ့နီးပြခီကေစတီယန်ကတော့အန်ထရန်ဂရီးစ်မန်ကိုလူဝီဆွာတဲ့ဒဏ်ရာချိန်မှာအထောင်တိုက်စစ်မှုအဖြစ်ကစားခဲ့သလိုဘယ်အစွန်လူဖြစ်လဲပုံမှန်ကစားခွင့်ရနေပေမဲ့အဲ့ဒီနှစ်နေရာသလုံးမှာဂရီးစ်မန်ကရုန်းကန်နေရတာကြောင့်ဘာစီလိုနာအသင်းဘက်ကသူ့ကိုရောင်းထုတ်ဖို့စဉ်းစားနေတယ်လို့ဆိုပါတယ်မက်ဆီကတော့ဘာစီလိုနာအနေနဲ့သူ့ကိုရောင်းထုတ်ဖို့စဉ်းစားပါကသင်းပေါ်ဟောင်းနေမာကိုသာပြန်လည်ခေါ်ယူဖို့အလိုရှိနေတယ်လို့ဆိုပါတယ်အာဆနယ်သင်းရဲ့အသင်းကောင်းဆောင်တိုက်စစ်မှုဘာမီယန်ဟာကလပ်သင်းမှာမပျော်ရွှင်နေပဲဖြစ်နေပြီးအသင်းရဲ့ရည်မှန်းချက်တွေအောင်မြင်မှုတွေအတွက်စိတ်ပြက်လျက်ရှိနေတယ်လို့ဆိုတာပါ32နှစ်အရွယ်ရှိတော့မဲ့ဂါဘွန်တိုက်စစ်မှုဘာမီယန်ကတော့သူပုံမှန်ကစားခြင်းနေတဲ့အထောင်တိုက်စစ်မှုနေရာမှာကစားခွင့်မရသလိုနီးပြမီကယ်အာတီတာအပါအဝင်အရင်နီးပြဟောင်းတွေကလည်းသူ့ကိုဘဲတောင်မှာထားကစားနေသလိုလက်ရှိကလပ်သင်းကသွားနေတဲ့ပုံစံကလပ်သင်းဘက်ကရီမန်းချက်တွေနဲ့ပြောင်းရွှေ့ဈေးကွက်အတွက်လှုပ်ရှားမှုတွေပေါ်စိတ်ပြက်လျက်ရှိနေတယ်လို့ဆိုခဲ့ပြီးစာချုပ်တိချုပ်ဆိုမှုကိုပါညှင်းဆိုသွားနိုင်ပွဲရှိနေကြောင်းဗြိတိန်သတင်းစာမဲရာမှာဖော်ပြထားတာလည်းဖြစ်ပါတယ်။အာဆနယ်ဟာလူငယ်ကစားမလေးဘကာယိုဆာကိုကိုတော့မကြာမီစာချုပ်တိချုပ်ဆိုနိုင်တော့မှာဖြစ်ပါတယ်။အသက်16နှစ်အရွယ်သားရှိသေးတဲ့အင်္ဂလန်တောင်ပန်ကစားမကိုတော့အာဆနယ်ဘက်က9နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပြီးလက်ရှိသူရရှိနေတဲ့တပတ်ပေါင်9000ကနေပေါင်6000ထိတိုးပေးသွားမယ်လို့ဆိုခဲ့သလိုမကြာမီချိန်တွင်စာချုပ်တိချုပ်ဆိုဖို့သဘောတူညီမှုရရှိတော့မှာဖြစ်ကြောင်းကလပ်သင်းဘက်ကယုံကြည်မှုရှိနေတာပါဘာမင်ဂန်အသင်းကလည်းသူတို့ရဲ့လူငယ်ကစားမဘယ်လင်ဂန်ကိုဘရီရှာဒေါ့မန်ကိုရောင်းချဖို့အဆင်မပြေပဲဖြစ်လာတာကြောင့်မန်ချက်စတာယူနိုက်တက်ဘက်ကအခွင့်အရေးရှိလာပြီလို့ဆိုပါတယ်ဘာမင်ဂန်ကအင်္ဂလန်လူငယ်ကစားမကိုရောင်းချဖို့လိုရှိနေပေမဲ့ဂျာမန်ကလပ်ကပေါင်တန်း20ထက်ပိုပေးနိုင်ပွဲမရှိတာကြောင့်ယူနိုက်တက်ကသူ့ကိုရဖို့အခွင့်အရေးရှိလာခဲ့ပြီးပေါင်35တန်းနဲ့ကမ်းလှမ်းဖို့ရှိနေတာပါဗြိတိန်သတင်းစာတွေရဲ့အဆိုအရကစားမဘက်ကပရီးမီးယားလိကလပ်တွေကိုညှင်းဆိုထားပေမဲ့ကလပ်သင်းကတော့35တန်းရရှိနိုင်မဲ့မန်ချက်စတာယူနိုက်တက်ကိုရောင်းချပွဲရှိတာကြောင့်ဆိုရှာရဲ့အသင်းကိုလာမယ့်နွေရာသီမှာပြောင်းရွှေ့လာပွဲရှိနေတာပါမန်ချက်စတာယူနိုက်တက်အသင်းကတော့လူငယ်ကစားမအန်ဂယ်ဂိုမက်စ်ကိုစာချုပ်သစ်ချုပ်ဆိုဖို့ကမ်းလှမ်းထားတာကိုအခုချိန်ထိဆုံးဖြတ်ချက်မချရသေးဘူးလို့ကစားသမားရဲ့အေဂျင့်ဖြစ်သူကဆိုပါတယ်နီးပြဆိုရှာကိုတိုင်ကတပတ်ပေါင်3000ရှိမဲ့စာချုပ်သစ်ကိုချုပ်ဆိုဖို့ကမ်းလှမ်းထားပေမဲ့သူ့ကိုချယ်ဆီသင်းကလည်းအလိုရှိနေတာပါကစားသမားကိုတိုင်ကစာချုပ်သစ်ကုန်ဆုံးတော့မှာဖြစ်လို့သူ့ရဲ့အနာဂတ်ကိုမကြာမီအချိန်တွင်ဆုံးဖြတ်သွားပွဲရှိနေတဲ့အချိန်ယူနိုက်တက်ဘက်ကသူ့ကိုစာချုပ်သစ်ချုပ်ဆိုနိုင်ဖို့မျှော်လင့်နေစေဖြစ်ပါတယ်လီဗာပူးသင်းကလည်းသူတို့ရဲ့ကွင်းလယ်ကစားမနာဘီခေတာကိုရောင်းထုတ်ဖို့စီစဉ်နေပြီးဝူဗာဟန်တန်အသင်းရဲ့ကွင်းလယ်လူရူဗင်နာဘတ်စ်ကိုခေါ်ယူဖို့ပြစ်မှတ်ထားနေပါတယ်2018ခုနှစ်က RB Leipzig ကနေပြောင်းလာခဲ့ပြီးတဲ့ကဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရတဲ့ခေတာကိုလီဗာပူးကပေါင်53တန်းထိပေးချေခဲ့ရတာပါကစားမရဲ့အေဂျင့်ဖြစ်သူကတော့နာဘီခေတာကိုလီဗာပူးကရောင်းထုတ်ဖို့စီစဉ်နေလို့အသင်းသစ်ကိုရှာဖွေဖို့ကြိုးပမ်းနေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေသလိုဂျာမန်ဘွန်ဒက်စလီဂါကလပ်တွေကလည်းသူ့ကိုခေါ်ယူဖို့စိတ်ဝင်စားနေတာပါ CDA ကလပ် AC မီလန်ကတော့နာဘီခေတာကိုပေါင်တန်း30လောက်နဲ့အလိုရှိနေသလို RB Leipzig ကလည်းသူတို့ရဲ့ကစားမဟောင်းကိုပြန်လည်ခေါ်ယူပွဲရှိတယ်လို့သတင်းစာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်လီဗာပူးကတော့ခေတာကိုရောင်းချခဲ့ပါကသူ့နေရာမှာအစားထိုးဖို့ရူဘင်နာဝက်စ်ကိုခေါ်ယူသွားဖို့ပြစ်မှတ်ထားနေတာလည်းဖြစ်ပါတယ်လီဗာပူးရဲ့နောက်ခံလူဟောင်းဂျေမီကာရဂါကတော့လာမယ့်ရာသီမှာလီဗာပူးနဲ့မန်ချက်စတာစီးတီးကပရီးမီးယားလိမှာအဓိကပြိုင်ဆိုင်ရမယ့်အသင်းတွေပဲလို့ဆိုလိုက်ပါတယ်ဖတ်ဂွာဒီယိုလာရဲ့အသင်းကဒီနေ့ရာသီမှာရုန်းကန်နေရပေမဲ့အာဆနယ်နဲ့ကစားခဲ့တဲ့ခြေစွမ်းကိုကြည့်ရင်လာမယ့်ရာသီမှာသူတို့အသင်းကိုအဓိကချိန်ချောက်နိုင်မယ့်အသင်းဖြစ်သလိုပုံမှန်အားဖြင့်ဂွာဒီယိုလာအသင်းကရမှတ်65မိနစ်100ကိုရယူနိုင်စွမ်းရှိတဲ့အသင်းမျိုးဖြစ်လို့လာမယ့်ရာသီမှာပရီးမီးယားလိမှာပိုအကျိတ်နယ်ရှိလိမ့်မယ်လို့ဆိုခဲ့တာပါမန်ချက်စတာစီးတီးနှင်းပြဖတ်ဂွာဒီယိုလာကတော့လက်ကျန်ရာသီမှာ FA ကပ်နဲ့ချန်ပီယံလိပြိုင်ပွဲတွေကိုအဓိကရယူသွားဖို့မျှော်လင့်နေတယ်လို့ဆိုပါတယ်။လာမယ့်2ရာသီမှာဥရောပပြိုင်ပွဲဝင်ခွင့်အနေထားကလည်းမရေရာမသေးကြပဲဖြစ်နေတာကြောင့်ဒီနေ့ရာသီတွင်ကြန့်ရှိနေတဲ့ FA ကပ်ပြိုင်ပွဲမှာချန်ပီယံဖြစ်ဖို့နဲ့ဥရောပချန်ပီယံလိပြိုင်ပွဲမှာပါဗိုလ်ဆွဲခဲ့ပြီးရာသီကိုအကောင်းဆုံးသိမ်းနိုင်ဖို့ပရိသတ်တွေကိုအောင်ပွဲရယူပေးသွားမယ်လို့ဆိုခဲ့တာပါ။ဖတ်ဂွာဒီယိုလာကတော့2011ခုနှစ်ဘာစီလိုနာနဲ့ချန်ပီယံလိပြိုင်ပွဲမှာဗိုလ်ဆွဲပြီးကြတဲ့ကဥရောပချန်ပီယံလိပြိုင်ပွဲကိုမရခဲ့တာ9နှစ်တာ
တိုင်ရှိခဲ့ပြီဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ